ဆောင်းရံဒီမှာဓာတ်ငွေဖြတ်တောက်မယ်လို့ပူတင်ကချိန်ချောက်ထားစင်မှာ EU ကရုရှားဓာတ်ငွေဈေးနှုန်းကန့်သတ်ဖို့စီစဉ်လိုက်ပါတယ်။မိမိတို့ရဲ့ဓာတ်ငွေကို EU အနေနဲ့ဈေးနှုန်းကန့်သတ်မယ်ဆိုရင်စွန့်ရင်ထောက်ပံ့မှုအလုံးကိုဖြတ်တောက်မယ်လို့သမ္မတပူတင်ကချိန်ချောက်ခဲ့ပြီးနောက်ဥရောပသမဂ္ဂ EU ကရုရှားဓာတ်ငွေတွေကိုကန့်သတ်ရေးအတွက်စက်တင်ဘာ9ရက်နေ့ကအဆိုပြုထားတာကြောင့်ကမ္ဘာအချမ်းသာဆုံးနိုင်ငံတွေမှာဒီဆောင်းရံဒီတွင်လောင်စာဆီအချိုးကျကျသုံးဆွဲရနိုင်တဲ့အနေရရှိနေပါတယ်။ဒီလိုမတိုးတာမဆုတ်တာအခြေအနေအချိန်မြင့်လာမယ်ဆိုရင်ဥရောပမှာဂတ်ဈေးခေါင်ခိုက်လာနိုင်ပြီးဆောင်းရာသီအတွင်းဝင်ငွေမရှိသူတွေကတော့ပြင်းထန်တဲ့အေးထံကိုရရှိနိုင်ပါတယ်ရုရှားဟာယူကရိန်းကိုတိုက်ခိုက်မှုအတွက်အနောက်တိုင်းကသူတို့အပေါ်ချမှတ်ထားတဲ့အရေးယူပိတ်ဆို့မှုတွေအတွက်လက်တုံ့ပြန်တဲ့အနေနဲ့စွန့်အင်ထောက်ပံ့မှုတွေကိုလက်နက်တပ်ဖွဲ့အသုံးချနေတယ်လို့ EU ကဆွဆွဲထားပါတယ်ရုရှားကလောလောဆယ်ဓာတ်ငွေထောက်ပံ့မှုရပ်တန့်နေတာဟာပိုင်လိုင်းချွင်ချကြောင်ဖြစ်တယ်လို့ပြောထားပေမဲ့ EU ကတော့ဒါကိုလက်မခံပါဘူးမိမိတို့တံငွေကိုဈေးနှုန်းကန့်သတ်လို့ရှိရင်အနောက်တိုင်းအနေနဲ့နာမည်ကျော်ရုရှားပုံမြင်တွေကဝင်ပလူရဲ့အမိလို့စောင်းရသည်မှာအေးခဲသွားလိုက်မယ်လို့ချိန်ချောက်ထားပါတယ် EU စွန့်ဝင်ကြီးတွေဟာစက်တင်ဘာ9ရက်နေ့ရေးပေါ်စည်းဝေးတရက်ကျင်းပဖို့ရှိနေပြီးဈေးနှုန်းကန့်သတ်ရေးဆွေးနွေးနိုင်ခြင်းရှိပါတယ်ယူကရိန်းမှာရက်စက်မှုတွေကျူးလွန်မှုအတွက်ငွေရှာနေတဲ့ပူတင်ရဲ့လုပ်ရက်ကိုရော့ကြအောင်မိမိတို့လုံဆောင်ရမှာဖြစ်တယ်လို့ EU ကော်မရှင်ဥက္ကဋ္ဌဗွန်ဒလီယာကပြောပါတယ်။ဂတ်ဈေးနှုန်းကန့်သတ်မဲ့အစီအစဉ်ကိုအမြဲကန့်ကွက်ခဲ့တဲ့နယ်သာလန်ကရုရှားဂတ်ကိုပြစ်မှတ်ထားရေးယူမယ်ဆိုရင်သူတို့ထောက်ခံမယ်လို့ပြောပါတယ်။မိမိတို့အကျိုးစီးပွားအနေနဲ့စန့်ကျင်နေမယ်ဆိုရင်မိမိတို့အနေနဲ့ဘာတစ်ခုမှထောက်ပံ့မှာမဟုတ်ဘူးလို့ပူတင်ကဖလာရီဗိုးစတော့မြို့မှာပြုလုပ်တဲ့ CYA Forum မှာပြောပါတယ်